အားလုံးပဲမင်္ဂလာပါပြန်လည်ပြီးတော့ကြိုဆိုပါရစေအဲ့တော့ကျွန်တော်တို့တွေ unit 2.4 မှာဆက်လက်လေ့လာမယ့်သင်ခန်းစာလေးက phase series across workbook and justify တဲ့အကြောင်းအရာလေးတွေကိုဆက်လက်လေ့လာသွားမှာဖြစ်ပါတယ်exam မှာကျွန်တော်တို့က auto fill option ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တို့ရှေ့မှာသင်ခဲ့တယ်ဒါကတော့ကျွန်တော်တို့ကဆဲကွက်တစ်ခွက်ကနေပြီးတော့ကျွန်တော်တို့ကအောက်ကိုဆွဲချတယ်ပြီးတော့ကျွန်တော်တို့လုပ်ချင်တဲ့ကျွန်တော်တို့က fill option ပေါ့တစ်ခုခုကိုရွေးချယ်ပြီးတော့သွားတာဖြစ်ပါတယ်ဒီတစ်ခါကျတော့ကျွန်တော်တို့ကphase series ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တို့တွေဆက်လက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်။အဲ့တော့ဒီ phase series မှာကျွန်တော်တို့က across workbook ထဲကိုဘယ်လိုမျိုးကျွန်တော်တို့က series တွေလုပ်မလဲပြီးတော့ justify ကျွန်တော်တို့ကဒီ10ခွက်တွေ3-4ခွက်မှာရှိတဲ့ data ကိုနောက်ထပ်10ခွက်တစ်ခွက်မှာတွားပြီးတော့ဘယ်လိုမျိုး combine လုပ်မလဲအဲ့အကြောင်းအရာတွေကိုကျွန်တော်သင်ကြားသွားမှာဖြစ်ပါတယ်။ကျွန်တော်တို့ကဒီ home ထဲကနေပြီးတော့ editing ဆိုတဲ့ group ထဲမှာကျွန်တော်တို့က phase ဆိုတဲ့ command လေးရှိပါတယ်။ဒီထဲမှာကျွန်တော်တို့က fade down ရှိရယ် fade right ရှိရယ်fade down ဆိုရင် control D ပါ fade right ဆိုရင် control R ပါပြီးတော့ရင် fade up ရှိမယ် fade left ရှိမယ်ပြီးတော့ရင် across workbook ဆိုတာရှိတယ် series ဆိုတာရှိမယ်ပြီးတော့ရင် justify ဆိုတာရှိမယ် fade justify ပေါ့ flash fade ကတော့ကျွန်တော်တို့ရှေ့မှာသင်ခဲ့ပြီးသွားပါပြီကျွန်တော်သူက shortcut နဲ့သုံးမယ်ဆိုရင် control E လို့သုံးပါတယ် okay ဒါဆိုကျွန်တော်တို့က fade down ဆိုတဲ့အကြောင်းအရာလေးကိုစပြီးသွားကြည့်ပါမယ်အဲ့တော့ကျွန်တော်ကဒီမှာ exercise လေးလုပ်ပြပါမယ်ဥပမာအားဖြင့်ကျွန်တော်က fade down ဆိုတဲ့သဘောတရားကသူ့ကိုကျွန်တော် selection မှတ်လိုက်တယ်ပြီးတော့ရင်ကျွန်တော်တို့က fade ထဲကနေ down လို့ပြောလိုက်ရင်သူက data တွေအောက်ကို fade သွားမှာဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့ကဒီ selection လေးကကျွန်တော်အခုလိုမျိုးလေး row right မှတ်ထားတယ် fade right လို့ပြောလိုက်ရင်သူက selection မှတ်ထားတဲ့အတိုင်း right ညာဘက်ကိုသူက fade သွားမှာဖြစ်ပါတယ် okay ဒါဆိုလို့ရှိရင်ဒါက fade down နဲ့ fade right ပါ shortcut လေးသုံးပြပါမယ်အဲ့တော့ဆိုကြပါစို့ဗျာကျွန်တော်တို့ကဒီနေရာမှာ project ဆိုတဲ့စာသားလေးရေးထားပါတယ်ပြီးတော့ရင် selection မှတ်လိုက်တယ်ပြီးတော့ရင် control D ဒါဆို project တွေအောက်ကို fade သွားပါတယ်အဲ့လိုပဲကျွန်တော်တို့က selection မှတ်လိုက်တယ် control R ဒါဆိုရင် fade right ဖြစ်သွားမှာပါအဲ့တော့ fade up နဲ့ fade left ကကြတော့ကျွန်တော်တို့ကအောက်ကနေအပေါ်ပြန်သွားတာပါသူ့မှာ shortcut တော့မရှိပါဘူးသူ့ကိုကျွန်တော် selection မှတ်လိုက်တယ် fade တွေကနေ up ဒါဆိုအောက်က data အပေါ်ပြန်သွားတယ်ပေါ့ဒီလိုပဲကျွန်တော်ကဒီ data လေးကိုဒီဘက်ကို selection မှတ်လိုက်တယ်ကျွန်တော်ကဘယ်ဘက်ချမ်းကိုပြန်ပြီး fade ချင်တာဖြစ်တဲ့အတွက် fade left ဒါကတော့ကျွန်တော်တို့က fade လောက်သွားတဲ့ပုံစံလေးပါအဲ့တော့ကျွန်တော်အဲ့ဒီမှာမှကျွန်တော်တို့ကအခုသွားမှာက fade series ပါ fade down လည်းမဟုတ်ဘူးဒီလေးခုကကျွန်တော်တို့ကအသုံးပြုလို့ရတယ်နောက်ထပ်တစ်ခုက series ဆိုတဲ့အကြောင်းအရာလေးကိုသွားမှာပါကျွန်တော်ကဒီမှာ1လို့ရိုက်လိုက်တယ်ကျွန်တော်က control ဖိပြီးတော့ဒီလိုဆွဲချလို့ရတယ်ဆိုတာကကျွန်တော်ကရှေ့ရသင်ခန်းစာမှာပြောခဲ့တယ်ပေါ့ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာ1လို့ရိုက်လိုက်တယ်ပေါ့ကျွန်တော် fade ချင်တာဒီတစ်ကနေပြီးတော့100ဒါမှမဟုတ်ရင်1000အဲ့လောက် fade ချင်တယ်ပေါ့ဒါဆိုရင်ကျွန်တော်တို့ GIO တန်းကျွန်တော်ကအောက်ကိုဆွဲချရင်အကွက်100ဆွဲချရမယ်ပေါ့ဒါဆိုကျွန်တော်အကွက်100ဆွဲမချခြင်းနဲ့ဘယ်လိုလုပ်မလဲတဲ့ဟုတ်ပြီနော်ဒါဆိုကျွန်တော်အကွက်100ဆွဲမချခြင်း phase series ဆိုတဲ့ command ကိုသုံးပါမယ်ကျွန်တော်ဒီမှာ phase series မှာကျွန်တော်တို့က series in မှာ row ရှိရယ် column ရှိရယ် row ဆိုတာကကျွန်တော်တို့က data တွေကို row လိုက်ကျွန်တော်တို့က fade သွားမယ်လို့ပြောတာဖြစ်ပါတယ် column ကတော့ column လိုက် fade သွားမယ်လို့ဖြစ်ပါတယ်ပြီးတော့သူ့ရဲ့ type မှာတဲ့ linear ဆိုတာရှိပါတယ် linear ဆိုတာကကြတော့သူကကျွန်တော်တို့ပြောလိုက်တဲ့ start value ဒီယောက်က start value အတိုင်းအဆင့်လိုက်သွားတယ်ပေါ့ group ကတော့ကျွန်တော်တနည်းအားဖြင့်ဆိုလို့ရှိရင် explanation လုပ်တာပါထပ်ညွှန်းကိန်းပုံစံမျိုးပါအဲ့လိုပုံစံမျိုးကျွန်တော်ကသွားမှာဖြစ်ပါတယ် date ရက်စွဲတွေကို fade မှာပါ auto fade ကျွန်တော်တို့ကdata တွေကိုအလိုလျောက် auto fade တာပေါ့ auto fade ကတော့အလွယ်ဆုံးပဲသူ့ကိုကျွန်တော် selection မှတ်လိုက်တယ် control D နဲ့အတူတူပါပဲ fade တွေက series ပါဒီပေါက်လေးကြားလာရင်ကျွန်တော်က series in မှာ column ကိုရွေးထားတယ်ဘာလို့လဲဆိုတော့ selection မှတ်ထားတာက column လိုက်မှတ်ထားတဲ့အတွက်ပြီးတော့ရင် auto fill လို့ပြောလိုက်တယ် okay ဒါဆိုရင်သူကအခုလိုမျိုးလေး series လောက်သွားမှာပါ okay ဒါဆိုကျွန်တော်တို့က phase series ကိုကျွန်တော်တို့က senior line သွားမယ် phase series in မှာ column ကိုရွေးလိုက်တယ် linear ပြီးတော့ရင် start value က1ပြီးတော့ရင်နောက်တစ်ခွက်မှာ2လို့ပေါ်ကျင်တာဖြစ်ပါတယ်1ပြီးတော့ရင်2 okay start value က100 100မှာဆုံးမယ်လို့ပြောတာပါဒါဆိုရင်ကျွန်တော်တစ်ကနေ100ကို command လေးတစ်ချက်ပေးလိုက်တာနဲ့သူကauto fade သွားမယ်ပေါ့ဒါလေးကိုကျွန်တော်က macro 1ထားပြီးတော့ကျွန်တော်တို့ကဥပမာအားဖြင့်button လေးတစ်ခုလောက်ထားမယ်ဆိုလို့ရှိရင်အဲ့ button လေးမှလိုက်တာနဲ့ကျွန်တော်တို့လိုချင်တဲ့ amount တစ်ကနေဘယ်လောက်ထိ fade မယ်ပေါ့ကိုပုံမှန်လုပ်ချင်တဲ့ပမာဏကို fade လို့ရတယ်ပေါ့ okay ဒါဆိုကျွန်တော်ဒီမှာ okay လို့ပြောလိုက်ပါမယ်ဒါဆိုရင်ကျွန်တော်က control down arrow နှိပ်ကြည့်လိုက်ရင်1 to 100 fade သွားပါတယ်
okay ဒါဆို1 to 100မဟုတ်ဘူးပေါ့ဗျာကျွန်တော်က1000တိဖေးမယ်ဒါဆိုလို့ရှိရင်ကျွန်တော်ကဖေးတဲ့ကနေကျွန်တော်က series ပါပြီးတော့ကျွန်တော်က column ကိုရွေးလိုက်တယ် start value မှာ1000ပြီးတော့ enter နှိပ်လိုက်တာနဲ့1 to ကျွန်တော်က1000ဖြစ်သွားမှာပါ okay ဒါဆိုကျွန်တော်ကဒါလေးက column လိုက်ဖေးတာပါ okay ဒါဆိုကျွန်တော်ဒီနေရာလေးကနေပြီးတော့ဖောက်ပြီးတော့ဖေးပြပါမယ်ဒီကကြတော့ကျွန်တော်ကဖေး series row လို့ယူလိုက်တယ် start value က1 start value က100ဒီက row လို့ယူထားတာပါ row ပါ row လိုက်သွားပါလိမ့်မယ် okay ဒါဆိုတော့ဒီမှာ row လိုက်သွားပါလိမ့်မယ်အဲ့တော့ဒါကကျွန်တော်တို့က face series သွားတဲ့ပုံစံမျိုးလေးပါ okay ဒါဆိုကျွန်တော်နောက်တစ်ခေါက်ပြန်ပြရမယ်1 face တွေက series column လိုက်သွားမယ်1 to 100 okay ဒါဆိုရင်1 to 100သွားပါမယ် okay ဒါဆိုနောက်တစ်ခုက group group ကိုဘယ်လိုသုံးလဲဆိုလို့ရှိရင်ကျွန်တော်တို့က face တွေကနေပြီးတော့မှကျွန်တော်တို့က series ပါဒီထဲကမှကျွန်တော်တို့က column လိုက်ကိုပဲကျွန်တော်တို့က group ဘယ်လောက်ထိကျွန်တော်တို့က group ဖြစ်ချင်လဲပေါ့ကျွန်တော်တို့ကဒီနေရာမှာ3လို့ပြောလိုက်ပါတယ်start value ဘယ်လောက်မှရက်ချင်လဲပေါ့အဲ့တော့ကျွန်တော်တို့ရက်ချင်တာဒီဥပမာအားဖြင့်1000မှာရက်ချင်တယ်ဒါဆိုလို့ရှိရင်ကျွန်တော်1000လို့ရက်လိုက်တယ်ပြီးသွားရင် okay ဒါဆိုတော့ဒါမှမဟုတ်တော့တာပါ1ပြီးသွားရင်3ပြီးသွားရင်3ထပ်တိုးတာမဟုတ်ဘူးဗျ3ထပ်တိုးတာက linear ပါဥပမာပါ1 3 5 9 အဲ့လိုမျိုးသွားချင်တယ်ပေါ့ကျွန်တော်ဒီဘက်ထဲမှာဥပမာလေးပြန်ပြမယ်နော်1 3 5 9 သွားချင်တယ်ဆိုလို့ရှိရင် linear ကိုရွေးရပါတယ် series တွေကနေ column ပြီးသွားရင် linear ဒီမှာ start value က3လို့ရွေးပြီးသွားရင်1000 1ပြီးသွားရင်ကျွန်တော်က start value က3သွားမယ်ပြီးသွားရင်သူက linear နဲ့သွားမယ် okay ဒါဆိုရင်ကျွန်တော်က1ဒီမှာကျွန်တော်ကstart value ကိုကျွန်တော်3ရေးလိုက်လို့ပေါ့နော် face တွေကနေdata လေးပြန်ဖြတ်လိုက်မယ်နော်1လို့ရိုက်လိုက်တယ်ပြီးသွားရင် face တွေကနေ series အဲ့ဒီကနေဘာမှကျွန်တော် column linear start value က2အဲ့ဒါမှကျွန်တော်3ဖြစ်မှာပေါ့နော်1 3 2နောက်တဲ့ကျွန်တော်က1ပြီးသွားရင်2ပေါင်းမယ်လို့ပြောချင်တာပါပြီးသွားရင်1000ပြီးသွား okay ဒါဆိုမှ1 3 5 9 okay သူဒီဘယ်လောက်မှရေးရမလဲဆိုလို့ရှိရင်999မှာရက်ပါလိမ့်မယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့က marginal fee တာဖြစ်တဲ့အတွက်ကျွန်တော်1000လို့ပြောထားပေမဲ့1000မရောက်ပါဘူးနော်1000တိကျွန်တော်သွားမယ်လို့မဟုတ်ပါဘူးသူက1000တိ fee မယ်အဲ့တွင်းမှာရသမျှ data ကို fee မယ်ပေါ့ဒီမှာကကျွန်တော်က growth ဆိုတာကကြတော့1ပြီးသွားရင်ကျွန်တော်တို့က3အဲ့တော့ကျွန်တော်က1ကို3နဲ့တင်လိုက်တဲ့သဘောပါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်က3 3လီ9 3လီ29 29 3လီ81အဲ့လိုမျိုးသွားတာပါဒါဆိုကျွန်တော်ကဥပမာ2 base တန်းသွားမယ်ပေါ့ face တွေကနေ series 2 stock က1024 growth series မှာ column ကိုရွေးလိုက်တယ် type မှာက growth start value က2 start value က1024 okay လို့ပြောလိုက်ရင်ကျွန်တော်ကအခုလိုမျိုးလေးဖြစ်သွားမှာပါဒါကြီးကဘာကြီးလဲတဲ့2လို့4လို့ဒါကြီးကကျွန်တော်ကွန်ပျူတာမှာကျွန်တော်တို့ကသူ့ရဲ့ကျွန်တော်တို့ဒီ memory ပေါ်မှာကျွန်တော်မှတ်သားတဲ့ကျွန်တော်ကကျွန်တော်က command လေးတစ်ခုဖြစ်ပါတယ်เนาะသူကဒီ memory ပေါ်မှာကျွန်တော်က data တွေကိုမှတ်တဲ့အခါမှာကျွန်တော်က1 bit 2 bit 3 bit အဲ့လိုမျိုးပေါ့နော် bit လေးနဲ့သွားတဲ့အခါမှာကျွန်တော်က8 bit ကို1 byte လို့အဲ့လိုပုံစံမျိုးကျွန်တော်သွားတာပါဒါဆိုကျွန်တော်ကဒီနေရာမှာကျွန်တော်2ပြီးသွားရင်4ဒါတွေကကျွန်တော်ဥပမာပြ memory 4k တို့ 8k တို့ 16k 30k 64k ကျွန်တော်က memory 128 256ဒါတွေကဖုန်းဝင်တွေ့နေကြအရင်ကကွန်ပျူတာ P3 set တွေပါမှာဆိုလို့ရှိရင် memory 256နှစ်ချောင်းဆိုင်ရတာလို့512နှစ်ချောင်းဆိုင်ရတာလို့1024လို့အခုခေတ်မှာတော့ကျွန်တော်ကနည်းနည်းလေးမြင့်သွားပြီအနည်းဆုံး memory က 4k တို့ 8k တို့ 60k တို့အဲ့လိုမျိုးတွေဖြစ်ကုန်နေပြီပေါ့နော်အရင်ကကျွန်တော်အဲ့လိုမျိုးမဟုတ်ဘူးကျွန်တော်က256 megabyte ဒါပဲရှိတာအဲ့တော့နှစ်ချောင်းဆိုင်မှာ512 1k တောင်မရှိသေးဘူးနည်းနည်းလေးပို့ပြီးတော့မြင့်တဲ့စက်ကြမှာကျွန်တော်က512နှစ်ချောင်းဆိုင်လိုက်လို့ရှိရင် 1k အဲ့လိုမျိုးတွေဖြစ်သွားတာပေါ့ဒါကကျွန်တော်က growth သွားတဲ့ပုံစံလေးပါနောက်တစ်ခုက date တရက်တလ2019ကျွန်တော်ဒါကိုကျွန်တော်က9ရက်စီဖေးခြင်းတယ်ပေါ့ဖေးတဲ့ကနေ series ကျွန်တော် column လိုက်ဖေးမယ်ကျွန်တော်ဒီမှာ date ရိုက်ထားရင်သူက auto detect သိပါတယ် date အဲ့မှာကျွန်တော်ကဘယ်လိုမျိုးသွားကျင်တာလဲတဲ့ဥပမာအားဖြင့်ကျွန်တော်က day လိုက်သွားကျင်တာလား week day သွားကျင်တာလား month လား year လားဒါ face series မှာကျွန်တော်တို့သင် auto face option မှာသင်ခဲ့ပြီးသားအကြောင်းအရာတွေပါdate မှာကျွန်တော်က set value ကိုကျွန်တော်က4လို့ပြောလိုက်မယ်4ရက်ချသွားမယ်ပေါ့အမှန်တကယ်9ရက်လို့ပေါ့နောက်ထပ်4ရက်ထပ်ပေါင်းမယ်အဲ့တော့
ကျွန်တော်ကဒီမှာ stop value ကျွန်တော်ဒီနေရာမှာမထည့်ပါဘူး okay sorry ကျွန်တော်ဒီနေရာမှာ stop value မထည့်ပါဘူးဘာဖြစ်လို့ stop value မထည့်ရလဲဆိုလို့ရှိရင်ကျွန်တော်က stop value ထည့်ရင်ဒီ take ရဲ့နောက်ွယ်မှာလုပ်တဲ့ serial number ကိုသိရမှာပါကျွန်တော်ဒီမှာ column လို့ပြောလိုက်တယ်ကျွန်တော်ဒီမှာ start value ကို 4 လို့ပြောလိုက်တယ်သူ့ရဲ့နောက်က serial number ကိုကျွန်တော်ကသိရမှာပါကျွန်တော်ဒီမှာဥပမာအပြင်4000ခွဲလို့ရိုက်လိုက်တယ်ဟာဒါဆိုလို့ရှိရင်4000ခွဲကများလာ ਈ လားပေါ့မများဘူးမြသူကကျွန်တော်တရက်တလ1900ကနေစပြီးရေးတွက်လာတာဒီကျွန်တော်ကအခုတရက်တလ2019ထိကိုဘယ်လောက်ရှိနေပြီလဲလို့ပြောတာဒါကြောင့်ကျွန်တော်ကဒီနေရာမှာ4000ခွဲလို့ကျွန်တော်ရိုက်လိုက်တယ် set value က4လို့ပြောတယ် okay လို့ပြောလိုက်ရင်သူအခုလို့ဖေးသွားမှာပါဒါဆိုရင်ဒီအောက်ဆုံးမှာရှိတဲ့ data လေးကိုကျွန်တော်က January လို့ပြောင်းကြည့်လိုက်လို့ရှိရင်သူကကျွန်တော်ခုနကပြောတဲ့4000ခွဲမရောက်ခင်ထိသူရောက်သွားမှာပါအဲ့တော့ကျွန်တော်ကဒါတွေကတာမန် user တွေနဲ့ကဘယ်နေ့ထိလဲဆိုတော့လိုက်ပြီးမှန်းဖို့ကခက်ခဲတယ်ပေါ့ဒါဆိုကျွန်တော်ကဘယ်လိုမျိုးလုပ်မလဲတဲ့ကိုဖေးကျင်တဲ့လောက်ပမာဏကိုပဲ selection မှတ်ခဲ့ပါဥပမာအပြင်ကျွန်တော်ဒီကနေဒီ selection မှတ်ခဲ့တယ်ပြီးသွားရင် ဖေးတဲ့ကနေ series ပါပြီးသွားရင် date မှာကျွန်တော်4ရက်ချသွားပါမယ်ဒီ series ပါ start value ကျွန်တော်မထည့်ခဲ့ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော် selection မှတ်ခဲ့တဲ့အတွက် selection မှတ်ခဲ့ရင် start value ထည့်စရာမလိုဘူးပြီးသွားရင် okay လို့ပြောလိုက်ရင်သူအလိုလျောက်ဖေးသွားမှာပါကျွန်တော်ကရက်တွေကိုမှတ်ပြီးတော့သွားနိုင်တယ်ဆိုလို့ရှိရင်လည်းအဆင်ပြေပါတယ်သူ့ကိုကျွန်တော်တို့တစ်ချက်ကြည့်လိုက်ပေါ့ channel လို့ပြောင်းကြည့်လိုက်ဒါဆို channel ကနေပြီးတော့မှအဲ့ရက်ကိုကောက်သွားပေါ့ကိုယ့်ပြည်ကိုနော်နည်းနည်းလေးအလုပ်ပိုရှုပ်တာပေါ့နော်ကျွန်တော်တို့ okay ဒါ date လေးပါ auto fade ကျွန်တော်ဒီမှာ selection မှတ်လိုက်တယ် fade တွေကနေ series ပြီးသွားရင် auto fade ပြီးသွားရင် okay ဒါဆို तू က column ရွေးထားရင် column ပဲဖြစ်မှာပါအဲ့တော့ data နှစ်ခုကိုကျွန်တော်တစ်ပြိုင်နဲ့ဒီဘက်ထဲကို series မဖြစ်ဘူးပေါ့တစ် column ပဲ तू series ဖြစ်တယ်အကယ်၍ကျွန်တော်ကဒီလိုမျိုးလေးကျွန်တော် selection မှတ်လိုက်တယ် fade ကနေ series ပြီးသွားရင်ကျွန်တော်က column ကိုရွေးလိုက်တယ်ပြီးသွားရင်ကျွန်တော်တို့က auto fade ပြီးသွားရင် okay ဒါဆိုလို့ရှိရင်လေ तू ကဒီမှာ data မ fade ဘူးဗျနော် data နှစ်ခု selection မှတ်ဒါရှိခဲ့ရင် तू ကဘယ်သူ့ကို fade ရမလဲမသိဘူးဖြစ်နေတယ်အဲ့တော့ကျွန်တော် auto fade လုပ်ချင်လို့ရှိရင်ကျွန်တော်က single column ဒီလိုမျိုးပဲ selection မှတ်လို့ရပါတယ် fade ကနေ series အဲ့ဒီကနေကျွန်တော် column ကိုယူလိုက်တယ် auto fade okay ဒါဆိုရင်သူအလုပ်လုပ်တယ်ကျွန်တော်ဒီလိုမျိုးလေး selection မှတ်လိုက်တယ် fade ကနေ series ပြီးတော့ကျွန်တော် row လို့ယူလိုက်တယ် auto fade ဒါဆိုလည်းသူအလုပ်လုပ်တယ်သူက single column single row တွေမှာသူအလုပ်လုပ်ပါတယ်ဒါက auto fade ပါokay ဒါလေးကကျွန်တော်တို့ကface series လောက်သွားတဲ့သဘောလေးပါနောက်တစ်ခုကကျွန်တော်တို့က justify ဆိုတဲ့အကြောင်းအရာလေးကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီ justify ဆိုတဲ့အကြောင်းအရာလေးကကျွန်တော်တို့က Martian Center ထက်ကျွန်တော်တို့ကပို့ပြီးတော့အသုံးပြုရတာအဆင်ပြေတဲ့နေရာလေးတွေရှိပါတယ်ဥပမာအပြင် Martian Center ဒီကျွန်တော်ရှေ့မှာတင်ခဲ့တယ်ခုနလည်းပြောခဲ့ပါတယ်ကျွန်တော်တို့ Martian Center လုံးမဲ့ cell quad တွေမှာ data ဒီတစ်ခုပဲရှိရပါတယ်အကယ်၍များ data တစ်ခုထက်ကျွန်တော်တို့ကပိုနေခဲ့မယ်ဆိုရင်သူက upper left data ကိုပဲသူကယူပါတယ်အဲ့ကျွန်တော်ဒီမှာကျွန်တော်ဒီ cell quad 3ခွက်ကို selection မှတ်လိုက်တယ် Martian Center ဒါဆိုသူကအဲ့လိုမျိုးလေး error message လေးကြာလာပါလိမ့်မယ် Martian say only keep the upper left value ကျွန်တော်က upper left ကျွန်တော်ရဲ့ဒီ data တွေရဲ့အပေါ်ဆုံးပြီးသွားရင် left ဘယ်ဘက်မှာရှိတဲ့ data ကိုပဲသူယူမယ်ပေါ့ okay လို့ပြောလိုက်ရင် march stop ဖြစ်သွားတယ် data အောက်က data တွေပျောက်သွားတယ်ဒါဆိုရင်ကျွန်တော်ကလည်းဒီ cell 3ခွက်ထဲမှာရှိတဲ့ data ကိုပေါင်းကျင်တာပါတနည်းအားဖြင့် cell content ကိုပေါင်းကျင်တာပါဒါဆိုလို့ရှိရင်ကျွန်တော်က fade ကနေ justify လို့ပြောပါတယ်အဲ့လို justify လုပ်တဲ့အခါမှာလေကျွန်တော်က narrow column width ရှိတယ် wide column width ရှိတယ်ဒီ cell ခွက်လေးက column width ကျင်းနေခဲ့မယ်ဆိုရင်တဲ့ကျွန်တော်ဒီမှာတစ်ချက်လောက်ကြည့်အောင်နော် column width ကျင်းနေခဲ့ရင်သူကအဲ့ column နဲ့ဆန်းသလောက် data ကိုပဲ march ပေါင်းသွားပေးမယ် data ပဲပေါင်းတာနော် cell ခွက်မပေါင်း okay justify ဒီနှစ်ခုပေါင်းသွားတယ် landing ကိုသူမပေါင်းနိုင်ဘူး okay ဒီဘက်ထဲကိုကြည့်အောင်ဒီဘက်ထဲမှာဆိုရင်ကျွန်တော်က column width ကိုဆွဲချဲ့ထားတယ်ပေါ့မသေးကြဘူးဆိုရင်နည်းနည်းလေးထပ်ပြီးတော့ချဲ့လိုက်ပေါ့ column width ကိုချဲ့ထားတယ် fade ကနေကျွန်တော်တို့က justify ဒါဆိုရင်ကျွန်တော်က cell ခွက်3ခွက်မှာရှိတဲ့ data ကိုသူကအလိုလျောက်ပေါင်းသွားပေးတာဖြစ်ပါတယ်အဲ့တော့ဒီလိုမျိုး data ကိုပေါင်းဖို့အတွက်ကျွန်တော်တို့က formula သုံးမယ်ဆိုလို့ရှိရင်လည်းသုံးလို့ရပါတယ်ဥပမာအားဖြင့်ကျွန်တော်ဒီနေရာလေးမှာ formula သုံးနေတယ်ပေါ့ဒါဆိုရင်ကျွန်တော်ကဒါမျိုး and operator တွေသုံးရပါတယ်ဒါကကျွန်တော် operator ဆိုတဲ့အခန်းရောက်လို့ရှိရင်ထပ်ပြီးတော့ရှင်းပြမှာဖြစ်ပါတယ်
ဒါက10ခွက်3ခွက်ကိုပေါင်းတဲ့နီးပါ and operator ကိုသုံးတာပါ okay ဒီလိုမျိုးလေးပုံစံမျိုးလေးပေါင်းသွားပါတယ်ဒါကကျွန်တော်တို့က operator ကိုသုံးသွားတာပါနောက်တစ်ခုကကြတော့ကျွန်တော်တို့ကဒီလိုမျိုးလေး concatenate ဆိုပြီးတော့ကျွန်တော်တို့က function ကိုသုံးလို့ရပါတယ်ဒါက10ခွက်တစ်ခွက်မှာသွားပေါင်းတာပေါ့ဒါပေမဲ့သူလုံးက formula ဖြစ်နေရဗျကျွန်တော်က formula မဟုတ်ဘဲနဲ့ကျွန်တော်ကဒီ data တွေဖြတ်လိုက်လို့ရှိရင်ဒီအောက်က data တွေလိုက်ပြီးတော့ပြတ်သွားမယ်အဲ့တော့ကျွန်တော်ကအခုဒီမှာသွားထားတဲ့ justify ကအဲ့ဒီရဲ့ပြဿနာကိုသူဖြေရှင်းပေးနိုင်တယ်သူဒီ3ခွက်ကိုကျွန်တော်ပေါင်းလိုက်တယ် data တစ်ခွက်တည်းဖြစ်သွားတယ်ဒါပေမဲ့သူကဒီတစ်ခွက်တည်းဒီကျွန်တော်တို့ဒီ data ဒီ formula မရှိပါဘူးအဲ့တော့ဒီမှာကတော့ကျွန်တော်က formula ဒီ3ခွက်ကိုကျွန်တော်ယူထားတာပါဒီ3ခွက်မှာ data ရှိတဲ့အတိုင်းသူဖြစ်မှာပါအဲ့တော့ justify ဒီကျွန်တော်တို့က Martian Center တဲ့လဲပို့ပြီးတော့အဆင်ပြေတယ်ကျွန်တော်တို့ခုနကလိုမျိုးပေါ့ကျွန်တော်တို့ကcombine လုပ်တာပေါ့ data စာသားတွေကို combine လုပ်တဲ့ကျွန်တော် command တွေထဲလဲပို့ပြီးတော့အဆင်ပြေစေမှာဖြစ်ပါတယ် okay ဒါဆိုကျွန်တော်တို့က phase series ထဲမှာကျွန်တော်တို့ channel လေးတစ်ခုပဲရှိပါတော့တယ် across whiteboard ဒါလေးကမှိန်နေပါတယ်မှိန်နေတဲ့အတွက်မသုံးကြတာများပါတယ်အဲ့တော့ဒါလေးကိုဘယ်လိုသုံးလဲဆိုတာလေးကိုကျွန်တော်ကြည့်အောင် across whiteboard ဆိုတဲ့သဘောတရားကကျွန်တော်တို့ကဒီ data ပေါ့ဒီမှာရှိတဲ့ data ကိုတခြားရှိကိုပုံစံတူ copy ကူးတာပါကျွန်တော်ကဒီလိုမျိုးပေါ့သူ့ကိုကျွန်တော်က copy ကူးမယ်ပြီးသွားရင်ကျွန်တော်ကဒီဘက်ထဲမှာ paste သွားလုပ်မယ်ဒါဒီ copy paste ဟုတ်ပြီကျွန်တော်အဲ့နီလန်းကိုကျွန်တော်ကမသုံးချင်ဘူးဒါပေမဲ့ဒီ data ကိုလည်းဟိုဘက်မှာသွားပြီးတော့ပေါ်စေချင်တယ်ဥပမာအပြင်ဒါက HYZ company အတွက် invoice ပေါ့ပြီးသွားရင်ကျွန်တော်ကဒီနေရာမှာA3 လုံး company အတွက်ပေါ့နော်ပြီးသွားရင်ကျွန်တော်ကဒီနေရာမှာ N3 လုံးပေါ့ပြီးတော့ကျွန်တော်ဒီနေရာမှာ ABC company ပေါ့သူတို့ရှိမှလိုက်ပြီးတော့ fail ကျင်တာပါဒါဆိုရင်ねကျွန်တော်တို့ကဒီ fail ကျင်တဲ့ဒီ data လေးကို selection မှတ်ပါပြီးတော့ရင်ကျွန်တော်တို့က control key လေးကိုဖိပြီးတော့ကို fail ကျင်တဲ့ worksheet လေးတွေကို selection မှတ်ပါဒါဆိုရင်ကျွန်တော်တို့ကဒီ sheet ၄ခုလုံးမှတ်ထားတဲ့သဘောပါပြီးတော့ရင် fail တွေကနေ across whiteboard ကျွန်တော်တို့သုံးလို့ရပါပြီသူ့ကိုတစ်ချက်နှိုက်တယ်ဒီနေရာမှာရွေးချယ်စရာလေးကကျွန်တော်က၃မျိုးရှိပါတယ်all ဆိုတဲ့သဘောတရားက cell content အထဲထဲမှာရိုက်ထားတဲ့ data ကော format အယောင်ချယ်ထားတဲ့ border တွေကောဒီမှာသုံးထားတဲ့အယောင်တွေရောပါလာစေချင်တာလားတဲ့ဒါမှမဟုတ်ဘူးကျွန်တော်က content လို့ပဲပြောလိုက်လို့ရှိရင်ဘောင်းတွေမပါလာဘူးနောက်ခံအယောင်တွေမပါလာဘူး okay ကျွန်တော် content နဲ့စလုပ်ပြပါမယ် okay ဒါဆိုကျွန်တော်ဒီမှာလွတ်တဲ့နေရာကြိုက်တဲ့ sheet တစ်ခုမှာတစ်ချက်နေလိုက်ပြီးတော့ January ကိုပြန်သွားကြည့်လိုက် January ထဲမှာ data လေးရောက်လာတယ်ဒါပေမဲ့သူ့မှာဘာမပါလာဘူးလဲဆိုတော့ border တွေပါမလာဘူးokay ဒါဆိုကျွန်တော်ပြန်သွားကြည့်ပါမယ်ဒါလေးကို selection မှတ်လိုက်တယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့က control ဖိတယ် January February March ပြီးသွားရင်ကျွန်တော်တို့က fail တွေက across whiteboard format ဒါဆိုရင်သူကခုန data ဖြည့်ပြီးသားဖြစ်တဲ့အတွက်ကျွန်တော် format ပဲယူလိုက်တာပါ okay လို့ပြောလိုက်ရင်ကျွန်တော်တို့ဒီ January February March မှာသွားကြည့်လိုက်ရင်ကျွန်တော်ဒီမှာ January ABC company မှာအယောင်လေးတွေဝင်သွားပြီဟုတ်ပြီနော် okay ဒါဆိုကျွန်တော်ဒါလေးကိုပြန်ဖြတ်လိုက်မယ်အဲ့တော့တပြိုင်တည်းဖြတ်မယ်နော် January ရဲ့ February ရဲ့ March ကို selection မှတ်တယ်ပြီးတော့ရင်ဒီ data လေးကို selection မှတ်တယ် fail ရဲ့အောက်မှာ clear ရှိတယ် clear all ဒီမှာ data တွေပြတ်သွားတယ် February မှာသွားကြည့်လဲပြတ်သွားတယ် March မှာသွားကြည့်လဲပြတ်သွားတယ် ABC company N3 လုံး company January ဒီ A3 လုံး company အကုန်ပြတ်သွားပြီဟုတ်ပြီသူတို့အားလုံးကိုကျွန်တော် selection မှတ်လိုက်တယ် control ဖိတယ် January February March fail တွေကကျွန်တော်က across whiteboardပြီးသွားရင် all လို့ပြောလိုက်တဲ့အခါမှာကျွန်တော်တို့ရဲ့ January ABC company မှာလည်း data ဝင်လာတယ် February N3 လုံး company မှာလည်းဝင်လာတယ် March ABC company မှာလည်း data လေးတွေဝင်လာပါတယ်ဒါဒီကျွန်တော်တို့က equal sign ရိုက်ပြီးတော့ failure တွေကျွန်တော်က control C control V နဲ့ failure တွေမလုပ်ဘဲနဲ့ဓာတ်ရိုက် data ကိုယူသွားတာဖြစ်ပါတယ် okay အားလုံးပဲကျေးဇူးတင်ပါတယ်ဒါလေးကတော့ကျွန်တော်တို့ကphase series တွေပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့က across whiteboard တွေ justify တွေဘယ်လိုအသုံးပြုရမလဲဆိုတာလေးကိုသင်ကြားသွားတာဖြစ်ပါတယ်ကျွန်တော်တို့တွေနောက်ထပ် video clip မှာကျွန်တော်တို့ပြန်လည်တွေ့ဆုံကြပါမယ်